ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆွလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစဉ်ဆက်မပြတ်ကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှူထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့သာဒူညီမြအတူတူရုံထွက်ကြတော့ကျွန်တော်တို့ရဲ့ယနေ့တော်လံရေးဒီစဉ်အခြေအနေတဲ့ပြောပြပါပြီနေသိမြင်မှာမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်တနေ့ Facebook line တွေဟာကြာတော့လေဘာမှပြောလို့မရအောင်အဲ့ဒါနဲ့ line တွေဟာအကုန်လုံးပြုတ်ကျကုန်တာပါလို့เนาะအဲ့တော့ဒီနေ့မနက်မှဒါကျွန်တော်တို့ပြန်ပြီးတော့มาပြောပါမယ်ပြန်ပြီးมาပြောပါမယ်အဲ့တော့မြန်မာနိုင်ငံမှာတော့လက်ရှိအချိန်ကတော့ဒါကျွန်တော်တို့တိုက်ပွဲရှိပါတယ်တိုက်ပွဲမရှိဘူးလို့ဒါကျွန်တော်တို့ပြောလို့မရပါဘူးမြန်မာနိုင်ငံမှာတိုက်ပွဲရှိပါတယ်မနက်မိုးလင်းလာပြီဆိုတာနဲ့မြန်မာနိုင်ငံမှာတိုက်ပွဲရှိပါတယ်အဲ့ဒါဒါကျွန်တော်တို့ကဒီဘာလို့ဆိုတိုက်ပွဲကလာဖြစ်တဲ့အတွက်ကြောင့်လေမနက်မိုးလင်းလာပြီဆိုရင်တိုက်ပွဲရှိပါတယ်မြန်မာနိုင်ငံမှာကတိုက်ပွဲရဲ့အဲဒီအရာတာကိုအော်ဘယ်လိုပြောပြမလဲတိုက်ပွဲရဲ့အရာတာကိုအာမတွေးကြသေးတာလားဘာလားတော့မသိဘူးမြို့ပေါ်မှာတော့မြို့ပေါ်မှာတော့ဘာဖြစ်နေကြတယ်လဲဆိုတော့အာကလပ်တွေဘားတွေမှာပျော်ပါးနေကြတာတော့ဒါကြောင့်တော့တွေးရတယ်ပေါ့နော်ဒါပေမဲ့တကယ်တကယ်တော့မြန်မာနိုင်ငံမှာတိုက်ပွဲရှိပါတယ်လို့မျိုးပေါ်ညီကိုမောင်နှမတွေကအကုန်လုံးပြောပြချင်ပါတယ်မြန်မာနိုင်ငံမှာတိုက်ပွဲရှိပါတယ်တိုက်ပွဲရှိတဲ့အတွက်ကြောင့်အဆအဆအရရာနေတာထိုင်တာသွားတာလာတာအကုန်လုံးကသတိထားသင့်ပါတယ်နော်အဲ့တော့သတိထားသင့်ပါတယ်လို့အဲ့ဒါတိုက်ပွဲကတော့မြန်မာနိုင်ငံမှာရှိတယ်နေတိုင်းရှိတယ်เนาะနေတိုင်းရှိပါတယ်ဆိုတဲ့အကြောင်းဒါကျွန်တော်ပြောပြချင်ပါတယ်မြို့ပေါ်ညီကောင်မောင်မတွေလို့အထူးသဖြင့်ပြောပြချင်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာဒီအာဏာရှင်စနစ်ကြောင့်ကျွန်တော်မြန်မာနိုင်ငံမှာဘုံမျိုးတိုးတက်မှုကမညီမျှအောင်ဖြစ်နေတာเนาะမညီမျှအောင်ဖြစ်နေတာဒီအာနာရှင်စနစ်ပြုတ်သွားပြီဟေ့ဒီအာနာရှင်စနစ်ပြုတ်သွားပြီဆိုလို့ရှင်အဲကချင်ပြည်နယ်မှာဘာဖြစ်နေတယ်လဲအချင်းပြည်နယ်မှာဘာဖြစ်နေတယ်လဲမြန်မာတနိုင်ငံလုံးမှာဘာဖြစ်နေလဲဆိုတော့သတင်းတွေကိုကျွန်တော်တို့အချိန်နဲ့တပြေးညီနဲ့ဒီတဲ့ပို့ကောင်းစွာနဲ့ကျွန်တော်တို့ကြားမှာဖြစ်ပါတယ်အာနာရှင်စနစ်ဖြစ်နေတဲ့အခါကျတော့တနိုင်ငံလုံးမှာရှိနေတဲ့သတင်းတွေကိုကျွန်တော်တို့ပွင့်လင်းမြင်သာမှုရှိစွာကျွန်တော်တို့မကြားရတဲ့ခေတ်ကြီးအဲ့လိုမျိုးဖြစ်နေတာသူတို့ဘက်ကလည်းအများကြီးပိတ်ထားတာလွတ်လပ်ခွင့်နေတရင်းမီဒီယာလွတ်လပ်ခွင့်နေဆိုရှယ်မီဒီယာလွတ်လပ်ခွင့်နေပတ်ပေါင်းဆုံးသူတို့ဘက်ကပိတ်ထားတဲ့အခါကျတော့မြန်မာနိုင်ငံမှာကဒီတရင်းမီဒီယာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့မျိုးပြမှာရှိနေတဲ့မိသားစုတွေနဲ့အခုမျိုးပြမှာပြောနေကျွန်တော်ပြောပြမှာမြန်မာနိုင်ငံမှာရန်ကုန်နဲ့မော်လမြိုင်ဘလောက်မှမဝေးဘူးဒါပေမဲ့အဲ့ဒီရန်ကုန်နဲ့မော်လမြိုင်နဲ့ဘလောက်မှမဝေးတလောက်မဝေးတဲ့ဟာတော့မှတရင်းကကွာနေတယ်အဲ့လိုမျိုးဖြစ်တယ်တရင်ကကွာနေတယ်ရန်ကုန်ကလူကမော်လမြိုင်ဖြစ်တဲ့ဟာကို तू ဘာမှမသိဘူးဖြစ်နေတချို့ကမော်လမြိုင်မှာဘာဖြစ်သွားလဲဘလို့အနေထားနေဖြစ်လဲဘယ်လောက်ဒီတရင်တွေကိုပိတ်တယ်လဲပေါ့ဘယ်လောက်ဒီဒီစကားစကားတရင်မီဒီယာတွေကိုလိုက်ပိတ်လဲဆိုတာအဲ့ဒါပဲကြည့်တော့နောက်ရန်ကုန်နဲ့ရခိုင်ဆိုရင်မဝေးဘူးတကယ်မဝေးတာမိဘညီကိုမော်လမြိုင်များအဲ့ဒါလည်းရန်ကုန်ကလူတွေကတရင်ကိုဒီရခိုင်မြို့မှာရှိနေတဲ့တရင်ကိုလွလွလပ်လပ်မြင်တဲ့အရာကြားတဲ့အရာအဲ့လိုမျိုးအော်အခွင့်အရေးမျိုးပေါ့နော်စကားစပါးကနေပြောမှမလောက်တာဟုတ်ဒါကျွန်တော်တို့တွေ့ရတယ်အဲ့ဒါမျိုးအဲ့တော့ဒီအာနာရှင်ပြုတ်ကျသွားပြီဟေးဆိုလို့ရှင်မြန်မာနိုင်ငံလုံးတနိုင်ငံလုံးနဲ့ပတ်သက်တဲ့သတင်းတွေဟာအချိန်နဲ့တပြေးညီနဲ့ဒါကျွန်တော်တို့သိမြင်လာမဲ့အဲခစ်ကိုရောက်ရှိလို့လာပါမယ်လို့ဒါကျွန်တော်တို့ကတော့ပြောပြခြင်းပါတယ်နော်ဘာဖြစ်လဲဆိုတော့အဲ့လိုမျိုးသတင်းလည်းပဲစီးဆင်းမှုတော့ကမြန်ရမယ်နောက်ပြည်သူတွေးဆမှုတော့ကမြန်ရမယ်တနေနဲ့တနေနဲ့ပတ်သက်တဲ့အခြေအဆက်တွေကမြန်ဆန်ရမယ်အဲ့ဒါမှမြန်မာနိုင်ငံတည်တိုးတက်မှာဖြစ်ပါတယ်เนาะအဲ့ဒါမှမြန်မာနိုင်ငံတည်ဖွံ့ဖြိုးတိုးတက်မှာဖြစ်ပါတယ်မြန်မာနိုင်ငံကိုတည်ဆောက်တဲ့အခါမှာအသိအဖွဲတစ်ခုတည်းနဲ့ကျွန်တော်တည်ဆောက်လို့မရပါဘူးမြန်မာနိုင်ငံလို့ပြောတဲ့အခါကျတော့ကချင်ကရကရင်ချင်းဗမာမော်ရကိုင်းရှမ်းအားလုံးနဲ့အတူတည်ဆောက်ရတာဖြစ်တဲ့တို့ကြောင့်အားလုံးတန်းတူညီမျှတဲ့အခွင့်အရေးတွေနဲ့အတူအားလုံးကိုပွင့်လင်းမြင်သာမှုရှိတဲ့အရာတွေကိုပြီးမြင်မှသာလေကျောင်းမြန်မာနိုင်ငံကြီးကရခိုင်အတက်အများကြီးဖွံ့ဖြိုးတိုးတက်လာမှာဖြစ်ပါတယ်
အခုအချမ်းမဲစစ်ကောင်စီကကျတော့အကုန်လုံးလိုက်ပိတ်တယ်အချမ်းမဲစစ်ကောင်စီကနောက်ဆုံးသူပိတ်တာလွန်နာပါလဲဆိုသူရဲ့အောက်ခြေမှာရှိနေတဲ့တန်ရင်တဆိတ်တရားစာသူဒီအကော်လုံးအာဘယ်လိုပြောပြမလဲလိုက်ပြောမှာတရင်လက်ပတ်စီစဉ်မှုတို့သူကအကုန်လုံးပိတ်တဲ့အတွက်ကြောင့်သူ့လူပေါ်မှာလည်းသူကောင်းလားဆိုရင်မကောင်းပါဘူးနော်အဲ့တော့သူ့လူပေါ်မှာလည်းသူကမကောင်းအဲ့လိုမျိုးတွေဖြစ်နေတဲ့အခါကျတော့အဆဆအရာကျွန်တော်တို့တွေအားလုံးကဒီသတင်းလဲပဲစီစဉ်မှုတော့ကိုဝိုင်းဝန်းကူညီပေးရမှာဖြစ်ပါတယ်မြန်မာနိုင်ငံပြန်လည်ပြီးတော့မှဖွံ့ဖြိုးတိုးတက်ဖို့အတွက်မြန်မာနိုင်ငံကြီးကပတ်ပေါင်းဆုံးပြန်လည်ပြီးတော့မှတက်မှတ်လာဖို့အတွက်သတင်းလဲပဲစီစဉ်မှုတော့အင်မတန်လိုအပ်ပါတယ်အဲ့အတွက်ကြောင့်မြန်မာနိုင်ငံမှာအာအင်တာနက်လိုင်းနေဆိုလို့ရှိရင်လည်းပို့ပြီးတော့မှလဲပဲစီစဉ်မှု free ရနိုင်ဖို့အတွက်ဒါတွေအများကြီးကျူစာဆောင်ရပေးတင်ပါတယ်လို့ဒါကြောင့်ပြောပြချင်ပါတယ်အဓိကတော့သတင်းလက်ပတ်စီစဉ်မှုတော့ကအမြန်ရစေချင်တယ်เนาะအမြန်ရစေချင်တယ်အဲ့ဒါမျိုးနောက်တစ်ခုမြန်မာနိုင်ငံမှာဒီအကြမ်းမဲ့စစ်ကောင်စီရဲ့လက်ထက်မှာပြသလာတဲ့ကားတွေကအာဟိုပညာပေးကားတွေမတွေ့ရတော့ပညာပေးကားတွေမတွေ့ရတော့အကြမ်းမဲ့စစ်ကောင်စီရဲ့လက်ထက်မှာဒီကျွန်တော်တို့ဆိုရှယ်မီဒီယာမှာတက်လာတဲ့ကားတွေကဘလို့ကားတွေတက်လဲဆိုလို့ရှိရင်အာမင်းငယ်လုတ်တဲ့ကားတွေနော်အဲလင်းငယ်လုတ်တဲ့ကားတွေနောက်မီးလင်းတဲ့ကားတွေအဲပြီးလို့ရှိရင်ပြည်တစာလုတ်တဲ့ကားတွေအဲ့လိုမျိုးကားတွေကိုသူတို့တွေကအများကြီးခွင့်ပြုပေးထားတယ်နော်အဲ့လိုမျိုးဟာတွေတကယ်တော့အဲ့ဒါပညာပေးမဟုတ်ပညာပေးကားတွေဆိုတာတသက်ကိုရှိတယ်ပညာပေးကားတွေဆိုတာဗာလေတသက်ကိုရှိတယ်ပညာပေးကားဆိုတာအများကြီးရိုက်စရာမလိုဘူးရုပ်ရှင်တကားလုံးရိုက်စရာမလိုဘူး3မိနစ်ပဲ3မိနစ်နဲ့တတိမိမိပညာပေးကားတွေအများကြီးရရတာ3မိနစ်နော်3မိနစ်စာ5မိနစ်စာအနည်းဆုံး3မိနစ်ပဲအဲ3မိနစ်စာ5မိနစ်စာအဲ့လိုပညာပေးကားတွေရရတာဖြစ်ပါတယ်မြန်မာနိုင်ငံမှာပညာပေးကားရိုက်တာကြီးဟိုစီးပွားဖြစ်သူတို့ကလောက်တာနော်မြန်မာနိုင်ငံမှာအခုသူတို့ရိုက်နေတဲ့ကားတွေအားလုံးပါလေစီးပွားဖြစ်လောက်တာသူတို့ရုပ်ရှင်ရိုက်မယ်အဲသူတို့ရုပ်ရှင်ရိုက်မယ်ဇေယျရုပ်ရှင်ရိုက်ပြီးတော့မှဒီရကိုရုပ်ရှင်မှာပြန်ပြစားမယ်ပြည်သူလူထုပေါ်မှာစေတနာမြတ်တာမပါတာအတိတ်တားကြီးလေကျွန်တော်ပြောပြချင်တာဒါပဲဒီအချက်လက်ဆိုဒါကျွန်တော်မိပေါင်းထုတ်ပြချင်တယ်။နောက်တို့ပညာပေးကားရိုက်ချင်တယ်။ပညာပေးကားဆိုတာကပြည်သူလူထုကြားတဲ့ကိုသွားရတာ။ပြည်သူလူထုကြားတွေထဲမှာနေတတူကဘာတွေဖြစ်ပျက်နေတယ်လဲဆိုတဲ့အရာတွေကိုအဲ့ဒီမှာဖော်ပြပြီးရိုက်ပေးရတာ။နော်တကယ်ကိုရိုက်ပေးရတာ။အဲ့ဒီအရာတွေမှာပြည်သူလူထုအတွက်အကျိုးပြုမဲ့အရာကို5မိနစ်ရိုက်ပေးရတာ။အခုမြန်မာနိုင်ငံမှာပညာပေးကားရိုက်တယ်တဲ့။ရုပ်ရှင်ကားရိုက်တယ်။ဒါကြောင့်ဘလိမ့်တာတော့မဟုတ်ဘူးနော်။အမြင်ကိုအမြင်တိုင်းပြောပြသူတို့ပညာရေးကစီးပွားရှာနေတာဖြစ်နေတယ်ဘလို့မှအဆင်မပြေဘူးလေနော်မိဘညီကိုမတော်ရနော်တိုင်းပြည်တော်ကိုသူတို့ကစေတနာမေတ္တာစိတ်တကယ်ရှိရဆိုလို့ရှိရင်အဲပညာပေးကားတဲ့သူတို့ကပညာပေးကားမဟုတ်စီးပွားရှာတာစီးပွားရှာတာသူတို့ကနော်စီးပွားရှာတာဒီနိုင်ငံမှာပညာရေးက5မိနစ်ပဲအလောကျော်5မိနစ်ပဲအလောကျော်5မိနစ်အာအဲကျွန်တော်စကားတကားဆိုကျွန်တော်ကြည့်ရတယ်ပညာပေးကားလေးကျွန်တော်ပြောပြမယ်အဲ့ဒီလမ်းတောင်နဲ့နားလေးမှာထမင်းဆိုင်လေးဖွင့်နေတာအမျိုးသမီးတယောက်ကသူထမင်းဆိုင်လေးဖွင့်တာအဲ့လမ်းတောင်မှာထမင်းဆိုင်ဖွင့်တဲ့အရာကိုတတိတူကမြင်သွားတယ်ပေါ့နော်တတိတူကမြင်သွားတယ်မြင်သွားတဲ့အခါကျတော့ဒီလမ်းတောင်ဒီဆိုင်နေရာကိုတဲ့သူဝယ်ခြင်းနဲ့တဲ့သူဝယ်ခြင်းနဲ့ပေါ့နော်ဝယ်ခြင်းနဲ့ဒီထမင်းဆိုင်နေရာကိုသူဝယ်ခြင်းနဲ့ဘာဖြစ်လို့လမ်းတောင်နားမှာဖွင့်ထားတဲ့ထမင်းဆိုင်ဖြစ်တယ်အဲ့ဒီလမ်းတောင်နာမှာဖွင့်ထားတဲ့ထမင်းဆိုင်ကိုသူဝဲခြင်းနဲ့စီဝါရီသူလှုပ်ခြင်းနဲ့စီဝါရီတမတော့စီဝါရီအမြင်မြင်နေတာအဲ့ဒါနဲ့သူကโอเคငါတို့ကြိုက်စေးပေးပြီးသွားညှိပြီးတော့မှဒီထမင်းဆိုင်ကိုငါတို့သွားဝယ်ရအောင်ဆိုသူသွားဝယ်ကြအဲ့နဲ့အစားသာတစ်ခုသူတို့မှာစားလိုက်တယ်ဘလောက်လဲတဲ့ဘလောက်လဲပေါ့နော်ဒီမှာစားမဲ့ဟာဦးနဲ့ပုံမှန်အားဖြည့်တဲ့ဒီဟွာပေါ့နော်ထိုင်းဘတ်အနေနဲ့အာ35ချက်ပါပဲတဲ့35ချက်ကြတယ်ပေါ့နော်35ဘတ်ကြတယ်ကြိုက်တဲ့ဟင်းနဲ့ဝယ်စားလို့ရတယ်ဟောโอเคโอเคတဲ့ကြိုက်တဲ့ဟင်းနဲ့ဝယ်စားတယ်အဲ့နဲ့အဲ့စီဝါကြီးတက်သေးရနေပါမှာတော့အဲ့35ဘတ်နဲ့သူစားတယ်စားလဲစားရောအဲ့မှာအဲ့ဒီထမင်းဆိုင်ကိုဖွင့်တဲ့အဲ့ဒီအမျိုးသမီးကအသက်တော်ကြီးပြီအဲ့နဲ့သူ့စီကိုကလေးတွေကလာတယ်ဝန်နန်းကလေးတွေပေါ့နော်အာဝန်နန်းကလေးတွေကလာပြီးတော့မှအမေအာထမင်းစားမယ်ဟင်းရောဆိုတော့တည့်ရမလားသဘောပေါက်နေတဲ့ဒီအမျိုးသမီးကတရက်ဘာလုပ်ပေးရမလဲဘာလုပ်ပေးရမလဲဆိုတော့ကိုသူတို့ဈေးနှုန်းနဲ့ပဲအကုန်လုံးပေးလိုက်တာအဲ့ဒါနဲ့တတိယတော့အဲ့ဒီနေရာကိုဝယ်ခြင်းလို့အဲ့ဒီမှာထမင်းဝယ်စားတာအဲ့ဒီဆိုင်ငန်းကြီးကိုသူဝယ်ခြင်းလို့သူ့ရဲ့စီးပွားရေးအတွက်
ပို့ပြီးအောင်မြောင်မလို့အဲ့ဒီဆိုင်ကဝယ်ရှင်အဲ့ဒါနဲ့အဲ့တတိယသမင်းဆိုင်နဲ့မှမျိုးသမီးကိုနင်ဒီညာရောက်မလားတဲ့ဒီညာရောက်မလားပေါ့နော်ဒီညာရောက်မလားတဲ့ငါဒီညာငါလိုချင်တယ်တဲ့ဒီညာစီဝါလည်းလှုပ်လို့ကောင်းမှာပေါ့ငါလိုချင်တယ်ဆိုတော့အမျိုးသမီးကပြောလဲဆိုငါဒီညာကိုတဲ့မရောက်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့ငါဒီညာကိုငါတယောက်တည်းပဲငါမိတင်းပြီးတော့မှငါအသက်ရှင်နေထိုင်တာမဟုတ်ဘူးတဲ့ဘာဖြစ်လို့ဆိုဒီညာမှာတဲ့ငါကိုမိတင်းပြီးတော့မှထမင်းလာစားနေတယ်ငါကလေးလေးတွေအများကြီးရှိတယ်ဝန်ထမ်းလေးတွေအများကြီးရှိတယ်เนาะအဲဆိုင်ငယ်ကယ်ရီသမားတွေအများကြီးရှိတယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့ဟိုစိုက်ကားသမားတွေပေါ့အဲစိုက်ကားသမားလေးတွေအများကြီးရှိတယ်အဲသူကအဲ့လိုမျိုးပုံစံမျိုးနဲ့တော့ပြောပြအဲ့တော့ငါကိုမိတင်းပြီးတော့မှဒီနေရာလေးကိုလာပြီးတော့မှအာရှင်းတန်နေကြတဲ့လူတွေအများကြီးရှိတဲ့အတွက်ကြောင့်ငါဒီဇိုင်းကိုနင်ဘလောက်ပဲပတ်စံပေးပေးငါမရောက်ဘူးကဲပညာကြီးပညာပေးကားဆိုတာအဲ့ဒါကိုပြောတာအဲ့ဒါ5မိနစ်ပဲကြာတယ်တထေးက तू ကစီးပွားဖြစ်ဖို့အတွက်ပဲတွေးတာဒါပေမဲ့ဟိုမှာရှိနေတဲ့အမျိုးသမီးက तू ရဲ့ပတ်ဝန်းကျင် तू ရဲ့ပတ်ဝန်းကျင်တည်သူ့မိသားစုပဲဆိုတာကို तू ထဲ့တာမတူးတော့ပတ်ဝန်းကျင် message ပေးချင်တာကိုပတ်ဝင်းကျင်ဒီကိုမိသားစုပါဆိုတော့ကိုဟိုကပညာပြန်ပေးွားတာကဲကဲဘယ်ဟာနဲ့တတ်မှုဖြတ်လို့ရလဲအဲခမရတော့ရည်တယ်နော်အဲ့လိုရည်တဲ့ကောင်တွေကအာနာရှင်ရဲ့ဂျုံဖြစ်တာပဲအဲ့လိုရည်တဲ့လူတွေကအာနာရှင်ရဲ့ဂျုံအောက်တန်းစားဂျုံတော့ပေါ့လားအဲ့လိုရည်တဲ့သူတွေကအာနာရှင်ရဲ့ကြုံအောက်တန်းစားကြုံတော့ပေါ့လားအဲ့လိုရေမောတဲ့လူကတတ်တလုံးခင်ဗျားတို့ကြုံခံရမှာခင်ဗျားတို့ကျွန်တော်ပြောတဲ့အတိပဲဘာကြောင့်သူများနိုင်ငံတိုးတက်တာလဲကိုတယောက်တည်းတိုးတက်မှုကိုမတော်ဘူးပတ်ဝန်းကျင်မှာသူကခေါ်ွားတာထမင်းဆိုင်မဲ့ဖွင့်ဖွင့်ထမင်းဆိုင်မဲ့ဖွင့်ဖွင့်ဟင်းဆိုင်မဲ့ဖွင့်ဖွင့်ပတ်ဝန်းကျင်ကိုသူခေါ်ရတာဘာကြောင့်เนาะအဲ့ဒါအရန်အရေးကြီးတယ်ဘာကြောင့်လဲဆိုတာအဲ့ဒါပဲအဲ့တော့ပညာပေးကားဆိုမြန်မာနိုင်ငံမှာပညာပေးကားကစီးပွားရှာလာဟုတ်လားမဟုတ်လားမြန်မာနိုင်ငံမှာပညာပေးကားစီးပွားရှာလိုက်တာမြန်မာနိုင်ငံမှာပညာပေးဇာတ်လမ်းကြီးကစီးပွားရှာတာတခါတည်းဒီຢာကိုပြန်ပြတာပြီးတော့စီးပွားရှာတာဒါပေမဲ့သူများနိုင်ငံမှာပညာပေးကားကစီးပွားမရဘူးတကယ်ကိုအကျိုးအမြတ်ဖြစ်အောင်ကိုတိုင်းပြည်အတွက်လူစွမ်းအားအရင်အမြင့်အတွက်ကိုတကယ်ဖွံ့ဖြိုးတိုးတက်အောင်ကိုသူတို့ကဆွဲခေါ်သွားတာနောက်စီးပွားရေးသမားကတော့အဲ့ဒီလမ်းတောက်မှာရှိနေတဲ့နေရာကိုသူလိုချင်တာပေါ့အမျိုးသမီးကိုပြောတယ်ကြိုက်တဲ့ဈေးခေါ်လိုက်တဲ့ငါပြီးမယ်ဒီလမ်းထောက်မှာရှိနေတဲ့ဒီထမင်းဆိုင်နေရာကိုငါပြီးအောင်မြင်ကြောကြားတဲ့စီးပွားရေးလုပ်ငန်းတစ်ခုဆိုင်တစ်ခုငါဖွင့်လိုက်မယ်ဒါသူ့အတွေးဒါပေမဲ့ဟိုမှာရှိနေတဲ့ထမင်းလေးရောင်းနေတဲ့အမျိုးသမီးရဲ့အတွေးကြတော့ငါ့ကိုမြင်တင်းနေကြတယ်ငါအဲ့တော့ဖွင့်ထားတာမဟုတ်ဘူးတဲ့ဒီဆိုင်ကငါချမ်းသာဖို့အတွက်ဖွင့်ထားတာမဟုတ်ဘူးနော်ငါ့ကိုမြင်တင်းပြီးတော့မှညော်ကိုကြည့်နေတဲ့ဝန်ထမ်းလေးတွေရှိတယ်စင်ရသားကလေးတွေရှိတယ်သူတို့စားနိုင်တဲ့ဈေးနှုန်းလေးတွေစီစဉ်ပြီးတော့မှငါကဒီရလေးကိုလုပ်ပေးထားတာသူတို့အတွက်ငါဖွင့်ပေးထားတာငါဘဝအတွက်မဟုတ်ဘူးသူတို့ရဲ့အနာဂတ်အတွက်တဲ့အဲ့ဒါကြောင့်နင်ကြိုက်တဲ့ဈေးငါ့ကိုပေးငါဒီထမင်းဆိုင်ကိုမရောက်နိုင်ဘူးငါဒီနေရာကိုမပေးနိုင်ဘူးတဲ့သဘောပေါက်လားမပေးနိုင်ဘူးတဲ့နင်ကြိုက်တဲ့ဈေးခေါ်ပါတဲ့အဲ့ဒါပဲမြန်မာနိုင်ငံမှာပညာပေးကားတွေပြတယ်ပြတယ်ပြတယ်ဆိုတာစီးပွားဖြစ်ပြကြတယ်အဲ့မှာမားနေစကားဆရဲ့ခင်မှာပညာပေးကားပြတဲ့အရာတွေကဘာတွေဖြစ်နေလဲဆိုတော့စီးပွားဖြစ်ပြီးရုပ်ရှင်တင်ကြမယ်နော်ပညာပေးကားဆိုတာ5မိနစ်ပဲအဲ့ဒီ5မိနစ်အတွင်းမှာတီတီမီမီပြပါတယ်5မိနစ်အတွင်းမှာတနိုင်ငံလုံးအတွက်ကိုတီတီမီမီပြသွားတာနော်မြန်မာနိုင်ငံမှာပညာပေးကားတော့ပြပါတယ်ဒါပေမဲ့တန်ရန်တန်ကြီးပြန်ယူရတာမတူအတွေးခေါ်ခြင်းလည်းမတူဘူးရှင်းတန်ခြင်းလည်းမတူဘူးအဲ့ဒါကြောင့်သူများနိုင်ငံမှာက iPhone နောက်ဆုံးပေါ်လဲတာမန်လူလူဝယ်နိုင်တယ်တပတ်ပေါက်လားသူများနိုင်ငံမှာနောက်ဆုံးကားထွက်လဲစင်ရဲသားဝယ်နိုင်တယ်အဲ့ကောင်တပတ်ပေါက်လားမသိအကုန်လုံး
နောက်ဆုံးပေါ်ဘာကားထွက်လဲတာမန်ပြည်သူလူထုလိုက်ဝယ်လို့ရတယ်အဲ့ကားဝယ်လို့ရတဲ့စနစ်မျိုးသူတို့လုပ်ပြီးတယ်နော်ဝယ်လို့ရတဲ့ဘဝကိုသူတို့ဆွဲထုတ်ပေးတယ်ဝယ်လို့ရတဲ့အခြေအနေတွေကိုအကုန်လုံးဖန်တီးပေးတယ်ပြည်သူတိုင်းကားစီးလို့ရအောင်ဖန်တီးပေးတယ်ပြည်သူတိုင်းအိမ်ဝယ်လို့ရအောင်ဖန်တီးပေးတယ်နော်အဲ့ဒါအစိုးရလို့ခေါ်တယ်အစိုးရအစိုးရတက်လို့တယ်ဆိုတာနိုင်ငံသားတွေပေါ်မှာလေမင်းတက်ညို့မဟုတ်ဘူးပြည်သူတွေပေါ်မှာလေမင်းတက်ညို့မဟုတ်ဘူးသဘောပေါက်လားမသိအစိုးရတက်လို့တယ်ဆိုတာဘာလဲအစိုးရတက်လို့တယ်ဆိုတာလူအပ်နေတဲ့နေရာတွေမှာကွက်လက်လိုက်ဖြည့်ဖို့အတွက်သူ့ရဲ့အကျိုးအတွက်မလုပ်ရဘူးသူ့ရဲ့ဘဝအတွက်မလုပ်ရဘူးအခုအာနာရှင်နေနဲ့ခရိုနီတွေဆိုတာကသူတို့မိသားစုကောင်းစားရေးအတွက်သူတို့အတိုင်းဝိုင်းကောင်းစားရေးအတွက်သူတို့လုပ်ကြတာသူတို့အဲ့လိုအကျိုးအမြတ်မရရင်သူတို့လစ်ပြီအခုလဲသူတို့ကောင်းစားရေးအတွက်အောက်ချီမှာရှိနေတဲ့ဒီကျွန်တော်တို့တက်မတော်သားတွေကိုအများကြီးထိုးကြွေးလိုက်တာသုံးနှစ်ရှိပြီသူတို့တော့မမြင်ဘူးကျွန်တော်တို့မြင်တယ်သုံးနှစ်ရှိပြီအကြမ်းမဲ့စစ်ကောင်စီမရောက်လိုက်နှစ်ပေါင်း30 40လောက်ဒီကျွန်တော်တို့ရင်းနှီးတိဆောက်ခဲ့ရတဲ့လူဆွမ်းအားအရင်မြင်တက်မတော်သားတွေရဲ့ဘဝတွေကိုဖျက်ဆီးပလိုက်တာကုန်သွားပြီအဲ့တော့စင်းရှင်းနဲ့မလုပ်ပဲနဲ့စုမှုတန်းချင်းဥပဒေအသစ်ပြန်ထုတ်တယ်ဆိုကြဘာအတိတ်ပဲမှမရှိဘာအတိတ်ပဲမှမရှိသူတို့ရဲ့အုံနောက်နဲ့သူတို့ရဲ့အတွေးခေါ်တွေမှာဖြုံးတီးဖို့အတွက်ပဲတည်တာဖြုံးမှုအတွက်ပဲတည်တာအဲ့ဒါအစစ်မဟုတ်ဘူးနော်အဲ့ဒါဘဝယက်တိချက်အစစ်မဟုတ်ဘူးသဘောပေါက်လားအဲ့ဒါအမှန်တရားမဟုတ်ဘူးအဲ့ဒါအဲ့တော့စစ်မှန်တဲ့ပြည်သူအစိုးရတက်လာမှသာလင်းကျွန်တော်တို့ပြည်သူလူထုအားလုံးတိုင်းသားတွေအားလုံးအတွက်စစ်မှန်တဲ့လူအခွင့်အရေးပေါ်ပေါက်လာမှဖြစ်တယ်နိုင်ငံတကာတနိုင်ငံကောင်းစားဖို့အတွက်လူအခွင့်အရေးရရေးကြီးတယ်ထိုင်းနိုင်ငံဘာဖြစ်လို့တိုးတက်လဲထိုင်းနိုင်ငံဘာဖြစ်လို့တိုးတက်လဲသူတို့ရဲ့ဘဝတွေကလေတောတွေထဲမှာဈေးရောင်းစားခဲ့ရတဲ့ဘဝနော်လေတော်တွေထဲမှာဈေးအောင်စားခဲ့တဲ့အဘွားလေဆိုင်ခင်းတွေထဲမှာလေသမားတွေကိုအယံတတ်မှုထားတယ်အခုသူတို့ကဘယ်တော့မှလေသမားတွေကိုလေသမားတောင်းသူလေသမားတွေကိုဘယ်တော့မှမမေ့ဘူးထိုင်းနိုင်ငံကเนาะအခုထိုင်းနိုင်ငံမှာနမဲကြီးတဲ့ဒီစီယံပါရဂုံတို့ပါတို့သွားကြည့်လေသမားအငွေ့တက်လေခင်းအငွေ့တက်ပါတယ်အိုက်ကွန်စီယံလည်းသွားကြည့်လေသမားအငွေ့အတက်အကုန်ပါပြီးသားအောက်မှာအကုန်လုံးလုတ်ပြီးထားပြီးသားသူတို့ကဘယ်တော့မှဘဝမမေ့ဘူးဘယ်တော့မှဘဝမမေ့ဘူးအခြေခံလူတန်းသားတွေရဲ့ဘဝတွေကိုဘယ်တော့မှမမေ့ဘူးသူတို့ရဲ့ခင့်နဲ့အညီဖွံ့ဖြိုးတိုးတက်သွားမှုတွေအပေါ်မှာအဲ့ဒီအရာတွေကိုနေရာပေးသွားတာအဲ့ဒါမှအဲ့ဒါအမှန်တရားအဲ့ဒါအမှန်တရားနော်အဲ့ဒါအမှန်တရားမြန်မာနိုင်ငံမှာကြတော့ဒီအာနာရှင်နဲ့ခရိုနီတွေကလူအဆင့်တန်းအရန်ခွဲခြားတယ်သူတို့သူတို့ပုံစံနင်းနဲ့ဒီအဆင့်နဲ့တန်လို့လားနင်းနဲ့ဒီအနေအားနဲ့တန်လို့လားဆိုတာသူတို့ကိုယ်တိုင်ကခွဲခြားတတ်တယ်သူတို့ကိုယ်တိုင်ကခွဲခြားတတ်တယ်เนาะအဲ့ဒါမျိုးပြီးလိုက်လို့ရှိရင်အခုတော့မှကြည်ပါလားစစ်မှုမထမ်းမနေရတဲ့ဘုံကျုံနဲ့တာသမီများအတိုင်းဝိုင်းဘက်ကအတူ VIP တဲ့စစ်မှုကင်းရှောင်ခွင့်လက်မှတ်တွေထုတ်ပေးထားတာအများကြီးပဲသဘောပေါက်လားဘုံကျုံနဲ့တာသမီတွေရဲ့အပိုင်းတွေအများကြီးပဲစစ်မှုထမ်းဆောင်ခွင့်နဲ့ကင်းလို့ဖို့အတွက်ကတ်တွေထုတ်ပေးထားတာ VIP ရဲ့နော်အာအုတ်ကြီးနဲ့ဆူမျိုးများအတိုင်းဝိုင်းအတွက်ဆိုပြီးတော့မှစစ်မှုရှောင်မှုအတွက်အများကြီးလုပ်ပေးထားတာတွေအများကြီးပဲနော်အခုနိုင်ငံသားတွေပါတွေတချို့ထွက်လာတာဟာတွေရှိတယ်နော်တကူကောင်းဆံပြီးထွက်လာတာတွေများတဲ့အတွက်ကြောင့်ဘယ်သူမှမကူညီတော့အဆင်မပြေဘာပြောလို့လဲသိလားအောက်ခြေတန်းလူတန်းစားတွေရဲ့ဘဝတွေကိုတခါနဲ့ပြစ်ခဲ့ပြီးတော့မှတို့ကနိုင်ငံသားထွက်လာတာဖြစ်တဲ့အတွက်ကြောင့် no မကူညီတော့အဆင်မပြေဘူးလေကိုတယောက်တည်းဒုက္ခရောက်တာမှမဟုတ်တာပြည်သူပြည်သားတွေအားလုံးဒုက္ခရောက်တာမဟုတ်လားပြည်သူပြည်သားတွေအားလုံးဒုက္ခရောက်တာမဟုတ်လားပြည်သူပြည်သားအားလုံးအခက်အခဲတွေ့တာမဟုတ်လားအဲ့ဒါကိုတကူကောင်းစိတ်နဲ့တို့ကြတော့ကိုလိုယုံထွက်တယ်ကျန်တဲ့သူတွေကြတော့ကြံခဲ့ရတယ်ဆိုတဲ့ဘဝမျိုးလေးအဲ့ဒါကြီးကျတော့ကျွန်တော်တို့တော့မှအားတိတ်မပြေတော့နောက်ပိုင်းကြတော့အရင်တော့ကတော့အရင်တော့ကိုလိုယုံထွက်ခဲ့တဲ့လူတွေကြတော့ကျွန်တော်တို့အားပေးပါတယ်အရင်တော့ကိုလိုယုံထွက်ခဲ့တဲ့လူတွေကြတော့သူတို့တွေရဲ့ဘဝတွေကတကယ်ကိုပဲ
အကြမ်းမဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုနဲ့တပ်ဖြတ်မှုတွေကနေပြီးတော့မှကိုလွတ်ယုံရတဲ့ဘဝတွေအခုနောက်ပိုင်းကျတော့ကိုလွတ်မယုံမဲ့နဲ့ဒီအာဏာရှင်နဲ့ခရိုနီတွေကိုကျွန်တော်တို့ကအတူတူတွန်းလှန်မှသာလဲအတူတူရင်ဆိုင်မှသာလဲဒီအာဏာရှင်နဲ့ဒီခရိုနီတွေရဲ့အတိုင်းဝိုင်းကကျွတ်လွတ်ထွက်သွားတော့မှာနော်အဲ့ဒါပဲကျွန်တော်တို့ကတိုက်နေတာစနစ်တစ်ခုတိုက်နေတာသူတို့ရဲ့မကောင်းတဲ့အရာတွေမကောင်းတဲ့အတွေးခေါ်တွေကိုတိုက်ထုံနေတာဖြစ်ပါတယ်လို့ဒါကျွန်တော်တို့ပြောပြခြင်းပါတယ်နော်အဲ့တော့ကျွန်တော်တို့ဒီအာနာရှင်နေနဲ့ခရိုနီရဲ့စနစ်ကိုတိုက်နေတဲ့ဒီစနစ်စိုးကြီးအောက်ကနေကျွန်တော်လွတ်မြောက်အောင်သွားနေရတာဖြစ်တဲ့အတွက်ကြောင့်မျက်စိဆွင့်နားဆွင့်နဲ့အဆအဆနေကြပါလို့ပြောချင်ပါတယ်နော်အားလုံးအဲ့တော့ဘယ်သူတူတယောက်ကိုမှကျွန်တော်တို့ပယ်ထားလို့မရပါဘူးအကိုလုံးကိုကျွန်တော်တို့တန်ဖိုးထားရမှာဖြစ်ပါတယ်အကိုလုံးကိုကျွန်တော်တို့ဆွဲခေါ်နိုင်သမျှဆွဲခေါ်ရမှာဖြစ်ပါတယ်လို့နော်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့တွေအားလုံးမြန်မာပြည်သားဖြစ်နေလို့ပါပဲနော်အာနာရှင်ကအတ္တဆန်စွာနဲ့စီစဉ်လိုက်မယ်ကျွန်တော်တို့ပြည်သူဘက်တော်သားတွေကအတ္တဆန်စွာနဲ့စီစဉ်လို့မရပါဘူးအကောလုံးဖဲဖြစ်အောင်လက်တွဲခေါ်ရမှာဖြစ်ပါတယ်လို့ပြောပြခြင်းပါတယ်နော်โอเคကျေးဇူးပဲနော်